မင်္ဂလာပါ Grade 11 စနစ်ဟောင်းဇီဝဗေဒ Chapter 2အပိုင်း3 Chapter 2ရဲ့အပိုင်း3ဗီဒီယိုလေးကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်23ကနေ25အထိကိုလေ့လာမှာဖြစ်ပါတယ်။အကြောင်းအရာလေးကတော့ inflorescence ပန်းခိုင်အကြောင်းလေးပါ inflorescence ဆိုတာ same main stalk ပင်မရိုးတံတစ်ခုပေါ်မှာ cluster အစုလိုက်အပြုံလိုက်တွေ့ရတဲ့အစုလိုက်ပြုံလိုက်ဖြစ်ပေါ်နေတဲ့ flowers ပန်းပွင့်တွေကို inflorescence ပန်းခိုင်လို့ခေါ်တယ်။ပန်းခိုင်တွေတော်တော်များများပတ်ဝန်းကျင်မှာကလေးတို့မြင်ဘူးကြတယ်။ကလေးတို့မြင်ဘူးတဲ့ပန်းခိုင်မျိုးစားလေးတွေကိုစဉ်းစားကြည့်ပါဦး။ဘာတွေရှိမလဲ။ပန်းခိုင်အုပ်စုထဲမှာပါတဲ့ဟာလေးတွေသစ်ခွဟုတ်တာပေါ့သစ်ခွနောက်ပြီးတော့ဘာတွေရှိသေးလဲ။စပယ်ဇွန်နောက်ဘာတွေရှိအောင်မလဲပန်းခိုင်မျိုးစားတွေအများကြီးရှိမယ်မြင်ဘူးနေကြမစင်စားမိသေးတဲ့ဟာတွေလည်းအများကြီးရှိမယ်စိန်ပန်းပင်ငူပင်ငူပန်းလေးတွေဒါတွေကပန်းခိုင်အမျိုးအစားလေးတွေပန်းခိုင်လေးတွေကပင်မရိုးတံတစ်ခုပေါ်မှာပန်းပွင့်တွေအစုလိုက်ပြုံလိုက်ပွင့်နေတာကိုပန်းခိုင်လို့ခေါ်တယ်ပန်းခိုင်ကိုရေဘူးရအဖြစ်အမျိုးအစား2မျိုးခွဲလိုက်တယ်ပန်းခိုင်လေးတွေကြည့်လိုက်တော့အောက်ခြေကပန်းပွင့်လေးတွေကအရင်ပွင့်ပြီးတော့ထိပ်ဖြားလေးတွေမှာအဖူးလေးတွေနောက်မှပွင့်တဲ့ပန်းခိုင်အမျိုးအစားနဲ့ထိပ်ဆုံးလေးတွေကအရင်ပွင့်ပြီးတော့အောက်ခြေလေးတွေကနောက်မှပွင့်တဲ့ပန်းခိုင်ဆိုပြီးတော့2မျိုးခွဲတယ်ဥပမာတစ်ခွလို့ပန်းမျိုးဆိုလို့ရှိရင်အောက်ခြေကပန်းပွင့်လေးတွေကအရင်ပွင့်ပြီးတော့ထိပ်ဖြားလေးကနောက်ဆုံးကြမှာပွင့်တယ်အဲ့လိုမျိုးထိပ်ဖြားလေးမှာနုနေသေးတဲ့ဟာကိုဆက်ပြီးရှည်အောင်မှာမို့လို့ indefinite or racemo inflorescence လို့ခေါ်တယ်အဆုံးမရှိပန်းခိုင်လို့ခေါ်တယ်ထိပ်ဆုံးကပန်းပွင့်လေးတွေအရင်ပွင့်တဲ့ပန်းခိုင်မျိုးဆိုလို့ရှိရင် definite or cymose inflorescence လို့ခေါ်မယ်အဲ့တော့အဆုံးမရှိပန်းခိုင်က racemose အဆုံးရှိပန်းခိုင်က cymose ဆိုပြီးတော့အုပ်စု2စုအကြမ်းမြင်ခွဲလိုက်တယ်ပန်းခိုင်လေးတွေမှာထိပ်ဆုံးကပန်းပွင့်လေးကအရင်ပွင့်တာရှိသလိုထိပ်ဆုံးကဖြားလေးကထိပ်ဖြားကပန်းပွင့်တွေကနောက်မှပွင့်တဲ့ပန်းခိုင်မျိုးစားတွေရှိကြတယ် racemo inflorescence အဆုံးမရှိပန်းခိုင်အမျိုးအစားလေးကိုလေ့လာကြည့်ရအောင် example ဥပမာကတော့စိန်ပန်းကလေးစိန်ပန်းကတော့စိန်ပန်းအနီလေးတွေရှိတယ်အဝါလေးတွေရှိတယ်ဒီစကရင်ပေါ်မှာမြင်နေရတဲ့စိန်ပန်းလေးအနီရောင်ပန်းပွင့်လေးမှာအောက်ခြေကပန်းပွင့်တွေကအရင်ပွင့်တဲ့အရင်ပွင့်တဲ့အတွက်သူက aura အသက်ပိုးပြီးတော့ရင့်တယ် open alia aura and open alia ဘေးဘက်အောက်ခြေဘေးဘက်မှာရှိတဲ့ကောင်တွေကို lower or peripheral လို့ခေါ်တယ် lower or peripheral မှာရှိတဲ့ flowers တွေက racemo inflorescence အမျိုးအစားမှာ aura or open alia ဟိုးအပေါ်ဆုံးမှာရှိတဲ့ upper or inner flowers တွေ upper or inner flowers ထိပ်ဖြားမှာရှိတဲ့ထိပ်မှာရှိတဲ့အပေါ်ဘက်မှာရှိတဲ့ပန်းပွင့်ကလေးတွေကကြတော့သူကနောက်မှာပွင့်နေဒါကြောင့်မလို့ဆက်ပြီးကြီးစရာအလားအလာရှိသေးတဲ့အတွက်အဆုံးမရှိပန်းခိုင်မျိုးစားလို့သတ်မှတ်တယ်ပင်မရိုးတံဟာ continue grow ဆက်လက်ပြီးတော့ကြီးထွားတယ် produce flowers literally ပန်းပွင့်တွေကိုဘယ်ညာတစ်ဖက်တစ်ချက်ဆက်လက်ပြီးတော့ထုတ်ပေးနေတယ်အဲ့ဒီအမျိုးအစားက racemo inflorescence ဥပမာအားဖြင့်တော့စိန်ပန်းကလေးအဲ့တော့ racemo inflorescence ပန်းပွင့်တွေမှာပန်းခိုင်တိုင်းမှာပုံဆွဲလို့ racemo ကိုပုံဆွဲရတော့မယ်ပုံဆွဲလို့ level တက်မယ်ဆိုရင်ပန်းခိုင်တိုင်းရဲ့အောက်ခြေမှာပန်းခိုင်ဖုံးအရွက်ကလေးတွေပါတယ်ပုံလေးမှာကြည့်လိုက်မယ်ပန်းပွင့်လေးတွေရဲ့အခြေ base မှာအရွက်သေးသေးလေးတွေရှိတယ်အဲ့ဒါလေးတွေကို bracts လို့ခေါ်တယ်ပန်းခိုင်ဖုံးအရွက်နောက်ပန်းခိုင်ဖုံးရွက်ရဲ့အောက်မှာရှိတဲ့အပွင့်စပြီးပွင့်တော့မဲ့ main supporting stalk ပင်မရိုးတံကြီးကိုပန်းခိုင်ကြီးရဲ့ပင်မရိုးတံကြီးကို pattern cell လို့ခေါ်မယ်ပန်းပွင့်လေးရဲ့ရိုးတံကိုကြတော့ petty cell လို့ခေါ်မယ်အဲ့တော့ပုံလေးကိုတေချာကြည့်လိုက်မယ်ပန်းပွင့်လေးရဲ့အောက်ကရိုးတံလေး flower stalk ကိုကြတော့ petty cell လို့ခေါ်တယ်ပန်းခိုင်ဖုံးလေးတွေရဲ့အောက်မှာရှိတယ်နောက်ပင်မရိုးတံကြီးပေါ့ main stalk supporting main stalk အဲ့ဒီပင်မရိုးတံကြီးကိုပ
ပန်းခိုင်ကြီးရဲ့ပင်မရိုးတန်ကြီးကိုကြတော့ pattern cell လို့ခေါ်မယ်အဲ့တော့ပုံဆွဲရင် level များထိုးတော့အဲ့ဒါလေးတွေသတိထားမယ်ဒီပန်းပွင့်လေးတွေ1 2 3 3ပွင့်အမျိုးအစားပန်းခိုင်လေးတွေ3ခိုင်အမျိုးအစားကတော့ racemo inflorescens ရဲ့အမျိုးအစားတွေမို့လို့ထိပ်ဖြားလေးတွေကအဖူးလေးတွေဆက်ပြီးကြီးအောင်မဲ့အဖူးလေးတွေနဲ့အနေထားနဲ့ရှိတယ်ဒီပန်းခိုင်မျိုးကို racemo inflorescens လို့ခေါ်မယ်နောက် Cymos inflorescens ကိုဆက်ပြီးလေ့လာကြည့်ရအောင် Cymos မှာတော့ main axis ပင်မရိုးတန်ကြီးမှာရှိတဲ့ထိပ်ဖြားကပန်းပွင့်နောက် literal ဘေးဘက်မှာရှိတဲ့ literal axis မှာရှိတဲ့ဘေးဘက်ရိုးတန်မှာရှိတဲ့ထိပ်ဖြားကပန်းပွင့်တွေဟာ terminal flowers တွေဟာအမြဲတမ်း open earlier စောပွင့်ပြီးတော့အိုးတာအသက်ပိုးကြီးတဲ့ဘေးဘက်ကပန်းပွင့်တွေထက် literal flowers တွေထက် for example အားဖြင့်တော့ type bandဆိုလိုချင်တာကတော့ထိပ်ဖြားမှာရှိသမျှပန်းပွင့်ကိုကအရင်ဦးဆုံးပွင့်ရင်အဆုံးသတ်သွားပြီမို့လို့အဆုံးရှိပန်းကိုင် Cymos inflorescens အဲ့တော့ Cymos inflorescens ရဲ့ example က type band ဒီဘက်ကဘယ်ဘက်ချမ်းကပုံလေးက type band ရဲ့ပုံလေးနောက်စပယ်တို့ဇွန်တို့ရဲ့အခိုင်လေးတွေပွင့်ပုံလေးကိုတေချာလိုက်ပြီးသတိထားကြည့်လိုက်မယ်ဒီဘက်ကပန်းကိုင်လေးကိုကြည့်မယ်ထိပ်ဖြားလေးတွေကပန်းပွင့်လေးတွေကအရင်ပွင့်တယ်ဘေးတစ်ဖက်ချက်ကနောက်မှပွင့်တယ်အဲ့တော့ဇွန်တို့စပယ်တို့ရဲ့ပွင့်ပုံပွင့်လေးဆိုလို့ရှိရင် Cymos inflorescens ထဲမှာပါမယ် Cymos inflorescens မှာပုံလေးဆွဲတဲ့အခါမှာ level မျှထိုးရင်သတိထားရမှာလေးကြည့်ရအောင်ပထမဦးဆုံးပင်မရိုးတန်ကြီးပင်မ main ရိုးတန်ကြီးကို primary pattern cell လို့ခေါ်မယ်အဲ့ဒီ main ရိုးတန်ကနေပြီးတော့ဘယ်ညာတစ်ဖက်ချက်နှစ်ခွခွဲထွက်သွားတဲ့အခွဲလေးကို secondary pattern cell လို့ခေါ်မယ်အဲ့ဒီအခွဲကနေထပ်ခွဲတဲ့အခွဲလေးကိုအဲ့ဒီအခွဲကနေထပ်ခွဲတဲ့အခွဲတွေကို tertiary pattern cell လို့ခေါ်မယ်အဲ့ဒါလေး level မျှထိုးတဲ့အခါမှာမမားပဲစီနဲ့တေချာကြည့်မယ်အဲ့တော့ inflorescens ပန်းကိုင်တွေကိုရေဘူးရအားဖြင့်တော့ခုနကတော့နှစ်ပိုင်းခွဲတယ်လို့သိခဲ့လိုက်ပြီး racemo ပန်းကိုင်နဲ့ Cymos ပန်းကိုင်အဆုံးမရှိပန်းကိုင်နဲ့အဆုံးရှိပန်းကိုင်အဲ့ဒါအပြင်တွေ့နေကြမဟုတ်တဲ့အဆုံးမရှိပန်းကိုင်မျိုးစားလေးထူးခြားချက်လေးတစ်ခုရှိသေးတယ် sunflower nature မျိုးနွယ်စုဝင်ပန်းပွင့်တွေအားလုံးကတပွင့်တည်းသောပန်းမဟုတ်ဘူးပန်းခိုင်လေးဖြစ်တယ်ပန်းခိုင်ကိုမှာ racemo inflorescens အုပ်စုထဲမှာပါတယ် unusual type of racemo type ထဲမှာပါမယ်အဲ့ဒါလေးတစ်ခုကိုဆက်ပြီးတော့လေ့လာကြည့်ရအောင်တွေ့နေကြမဟုတ်တဲ့ racemo ပန်းကိုင်အုပ်စုရဲ့ example က sunflower family nature နဲ့ပုံစံတူမျိုးနွယ်စုပန်းပွင့်တွေအားလုံးသူက unusual type of racemo type တွေ့နေကြမဟုတ်တဲ့ racemo ပန်းကိုင်အုပ်စုသူ့မှာထူးခြားချက်က head of capitulum ဥကောင်းငယ်လေးပါမယ် sunflower ဟာ is not a single flower တပွင့်တည်းသောပန်းမဟုတ်ဘူးသူ့မှာ collection of large number of tiny flowers သေးငယ်တဲ့ပန်းပွင့်လေးတွေအမြောက်အများစုဆောင်းထားတာဖြစ်တယ်သူ့ရဲ့ receptacle လေးက flatten ပြားတယ်နောက် florets ဆိုတာပွင့်ငယ်လေးတွေကိုပြောတာ periphery ဆိုတာဘေးဘက်မှာရှိတဲ့ပွင့်ငယ်လေးက ray florets ရှာပုံလေးဖြစ်တယ်ဒီပုံလေးထဲမှာဆိုခရမ်းရောင်အချက်ကလေးတွေခရမ်းရောင်ပွင့်ချက်ကလေးတွေက ray florets ရှာပုံပွင့်ငယ်လေးတွေဖြစ်တယ်အလဲစင်တာမှာရှိတဲ့လုံးလေးထဲမှာရှိတဲ့စင်တာမှာရှိတဲ့ကောင်လေးက disc florets ဖြစ်တယ်အဲ့တော့ sunflower မှာ floret ပွင့်ငယ်လေးနှစ်ခုပါတယ်disc floret နဲ့ ray floret တော့ပန်းပွင့်လေးတွေကြည့်ရအောင်ဒါလေးကထူးခြားချက်က sunflower မျိုးနွယ်စုဝင်ပန်းပွင့်များဘယ်ထဲမှာပါလဲဆိုတော့ unusual type or racemo type သူ့ကိုပုံဆွဲတဲ့အခါမှာပန်းခိုင်လေးထဲမှာပွင့်ငယ်ရနှစ်မျိုးပါတယ်နှခမ်းသားကဘေးနှခမ်းသားကအပွင့်လေးတွေက ray floret အလဲစင်တာကအပွင့်ငယ်လေးတွေက disc floret ထူးခြားချက်ကအလဲမှာဥကောင်းငယ်လေးလိုဖြစ်နေတဲ့အတွက် head of capitulum ဒါလေးကပန်းကိုင်ရဲ့ပုံစံမျိုးခွဲပုံစံမျိုးစုံလေးတွေကဲအနှစ်ချုပ်အနေနဲ့ inflorescens ပန်းခိုင်ကြောင်းကိုလေ့လာခဲ့ကြတယ်ပန်းခိုင်မှာ indefinite or racemo inflorescens for example စိန်ပန်းကလေး definite or Cymos inflorescens ကကြ for example type band unusual type or racemo type အုပ်စုမှာဆိုရင် example က sunflower family အဲ့တော့အနှစ်ချုပ်သိသွားပြီဆိုတော့ practice question အနေနဲ့လေ့ကျင့်ဖို့မေးခွန်းလေးနှစ်ခုကိုဖြေဆိုထားအောင်เนาะstating
what an influencer is influencer ရဲ့ definition လေးရေးပေးရမယ်ပြီးတော့ name သူ့ရဲ့အခွဲတွေကိုနာမည်တွေရေးပေးရမယ်ပြီးရင် explain its type အဲ့ဒီအုပ်စုတွေကိုစာတွေရှင်းပြရမယ် illustration not essential ဆိုတော့ပုံဆွဲစရာမလိုဘူးဒါလေးက9မှတ်နောက်နံပါတ်2ကလေးကတော့ explain the head of capitulum head of capitulum လေးဖြစ်ထင်ရှားတဲ့အပွင့်အကြောင်းကိုရှင်းရတော့မယ် with example နဲ့တကွာအဲ့တော့ unusual type or racimo type အကြောင်းလေးကိုစာရေးရမယ်စာပို့ပိုင်း relevant diagram ဆိုတော့ပုံလေးပါဆွဲပေးရမယ် ray floret နဲ့ disc floret ပါတဲ့ sunflower ပုံလေးပါဆွဲပေးရမယ်ဒါလေးကလည်း9မှတ်တန်းဒီလေ့ကျင့်ရန်မေးခွန်းလေးကိုလေ့ကျင့်ခန်းဖြေဆိုတဲ့စာအုပ်လေးထဲမှာချပြီးတော့ဖြေထားမယ်နော်ကဲအခုလိုဗီဒီယိုလေးကိုအဆုံးထိအားစိုက်ပါစိုက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ်နော်